အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့ကျွန်တော်ဖတ်ပြပေးမယ့်စာအုပ်လေးကတော့စာရေးဆရာဆရာချေဦးညိုရေးသားထားတဲ့နှင်းကေတရာချစ်တဲ့သူရဲ့ကောင်းဆိုတဲ့ဝိထုကလေးရဲ့အပိုင်း၉ကိုဆက်လက်ဖတ်ပြပေးသွားမှာဖြစ်ပါတယ်သူရှင်ရာဇာတိရစ်ဒုံဝင်းမျိုးကိုတင်လိုက်ပြီးသူရှင်လက်ကွင်းပြီးကိုရပြီးလက်ကွင်းပြီးတိုက်ပွဲမှာတော့သူရဲ့ကောင်းမတ်တန်လုံးရဲ့လောက်ဤကန်ဤတဲပြောင်မြောက်တယ်ဆိုပဲမௌတမမော်လမြိုင်စားတွေဇင်းမဲ့ကိုထွက်ပြေးသွားကြပြီးသူရှင်မௌတမနဲ့မော်လမြိုင်ကိုလည်းအေးတော်လှသွားပြီရာဇာတိရီစစ်အောင်ပွဲသတင်းများသည်ဟန်တာဝရီနန်းတော်သို့တပွဲပွဲရောက်ရှိလာသည်စစ်ပွဲသတင်းများကိုမှွေကေတာစိတ်ဝင်စားနားမလည်ခဲ့တော့လဲစစ်ပွဲသတင်းများနှင့်အတူမင်းကြီးသမိန်တန်ပြမင်းကန်စီနှင့်အမတ်ထိန်မတ်တန်လုံးဟူသောအမည်များခဏခဏတွဲဖက်ပါလာတတ်သည်ထိုထဲတွင်ရွှေနန်းတော်မှအကြက်ဖုံမင်းတန်မှုများသည်မတ်တန်လုံးအကြောင်းကိုတဖွားဖွားပြောဆိုနေကြသည်လက်ကွင်းပြီးတိုက်ပွဲရဲ့စစ်လန့်ပရိယေကိုမင်းကန်စီကချမှတ်ပေးတယ်ဒါကိုမတ်တန်လုံးတဦးတည်းကလက်ယုံနဲ့ထမ်းရွက်တာပဲတံမောင်မျိုးစားမကြဲ့ရဲ့ဥကောင်းကိုဖြတ်ပြီးတံမောင်တက်တွေကိုထိုးပေါက်ပြန်လာခဲ့တုန်းကများခယုံပြတာချောင်းတွင်းတိုက်ပွဲမိချောင်းရဲလေထိတ်ကနေပြီးမတ်တန်လုံးဟာမတ်တန်လုံးဤအမိတရင်သည်စစ်သွေးစုသောဟန်တာရီနန်းတော်များကြားတွင်တရံမပြတ်မှွေးပြန့်နေသည်ကြာရပံများလာသောအခါမွေကိတာထိုးမိကိုသတိမထားဘဲမနေနိုင်တော့မိနော်စာပြောပြခဲ့ဘူးသလိုဤမြရဲရင်ကြမ်းတမ်းသောသူရဲကောင်းတဦးကကလေးငယ်လိုငိုကြွေးသည်ဆိုခြင်းမှာဟုတ်နိုင်မည်လို့ဟုလဲမွေကိတာတွေးမိသည်တံမောင်မျိုးစားမချမ်းရဲ့ကောင်းကိုဖြတ်လာပြီးမြေဦးထဲထည့်ယူလာတာကိုသူရှင်ရှေးမောက်ထီအိုးမောက်ပြီးခေါင်းပြကြီးလှိမ့်တွင်းတဲ့လေမတ်တန်လုံးတို့လှုပ်လိုက်ပုံအင်းပြဒီတံမှုကတည်ရည်လဲတဲတော့ဆိုပဲသူရှင်ရဲ့မင်းကန်စီရဲ့တန်မင်းကြီးတမင်တန်ပြရဲ့ဒီသုံးယောက်ကိုပဲသူလေးစားခံကြတဲ့အဲတခါတလေအမတ်ထိန်ကိုတောင်းသူကမခံမညာလှုပ်ချင်တဲ့ဒီမတ်တန်လုံးဟာသူကြီးစားအစိတ်တော့တည်လို့ဆိုလားမျှမှန်တည်လို့ဆိုလားအဲ့ဒီကလေးကစိတ်သမျိုးဖြစ်နေတယ်လို့ကြားတာပဲတချို့ကတော့မတ်တန်လုံးဟာသိစိတ်မမှန်ဘူးလို့တောင်းပြောကြတယ်ဟာကျုပ်တော့အဲ့ဒီတရင်မကြားမိပါဘူးစင်နာချိန်ဆိုတည်ပြီးပဲဖိတောက်နေတယ်ဆိုတော့ကြားဘူးတယ်ဘာပဲဖြစ်ဖြစ်မတ်တန်လုံးတို့တမှုမျိုးရထားတာသူ့အတွက်တော့အမှုတော်အတွက်အားထားလောက်ပါပြီတဲ့ဗျာမတ်တန်လုံးဒီစိတ်မမှန်ဟုလဲမွေကေတာတိလာရပြန်သည်ဒါကြောင့်သူရဲကောင်းရင့်မာကြီးတယောက်ဖြစ်လျက်တေမှုမှုနဲ့ငိုကြွေးခြင်းပင်ဖြစ်မည်ဟုလဲမွေကေတာတွေးမိပြန်သည်တခါတခါလဲသူရဲကောင်းဟုသောဇကလုံးနဲ့ငိုကြွေးခြင်းဟုသောဇကလုံးတို့မအပ်မရာတွဲဖက်နေခြင်းတွင်မွေကေတာအံ့ဩမိပြန်သည်တခါတခါလဲကြမ်းတမ်းခက်ထန်သောသူရှင်ရာဇာတိရီဤကြံတန်းခက်ထန်သောသူရဲကောင်းတယောက်သည်ရီးစားကြောင့်အချစ်ကြောင့်ငိုသည်ဆိုခြင်းကိုစဉ်းစား၍မရနိုင်အောင်ရှိမိပြန်သည်ထို့သောနေကင်းဘက်တွင်မတ်တန်လုံးအကြောင်းကြားသိခဲ့ရပြီးနောက်အိယာဝင်သောညာမျိုးဆိုလျင်အိယာဝင်အတွေးများကိုမိနော်စာဤစကားများကဆိုမိုးနေတတ်သည်အဲ့ဒီလူကြီးဟာလေတေမှုမှုနဲ့ဂျာဝတ်ကိုချွေပြီးသူရင်အုပ်ပေါ်ကကြောပြင်ပေါ်ကစစ်ပွဲတံရာတွေကိုပြတော့တာပဲပြီးတော့အဲ့ဒီတန်ရာတွေကအလကားတဲ့သိငယ်ပေမဲ့အဲ့ဒီတန်ရာတွေထွက်ပူပြီးကြီးကျယ်တဲ့တန်ရာကဟောဒီမားဆိုပြီးသူ့ဘဲဘဲပားပြင်ပေါ်ကအမာရွက်ကိုပြပြန်ရောပြီးတော့ရှိရှိသမျှတန်ရာတွေအလုံးထက်ပူပြီးနာကျင်ရတာကဒီမားဆိုပြီးသူ့ရင်ဘတ်ကြီးကိုပုတ်ပြတယ်ကျမကတော့ကြောက်နေမိတာပဲဒါပေမဲ့သူကအဲ့ဒီရင်ထဲကအသေးနှလုံးထဲမှာဘယ်တော့မှမပြောက်တဲ့တန်ရာရထားတယ်တဲ့အမြဲတမ်းသွေးသွင်းရှင်ရှင်ကြနေတယ်တဲ့အဲ့ဒီလိုလဲပြောပြီးရောတခါငိုပြန်ရောနောက်ဆုံးတွင်မူလေးလံလာသောမျက်ခွင်များနှင့်အတူမှွေကေတာ၏နိုးခြင်းသည်ဏီကုန်းကာလသို့အတွေ့တစ်ခုရောက်ရှိလာသည်ထိုအတွေ့သည်သူရဲ့ကောင်းမတ်တန်လုံးနှင့်ပတ်သက်၍ယခင်ကတွေးခဲ့မိဘူးသောအံ့ဩခြင်းနားမလည်ခြင်းအတွေ့များမဟုတ်တော့ကရုဏာတရားနှင့်ရှင်သောအတွေ့စာနာမှုတရားနှင့်ရှင်သောအတွေ့ဩဒီသူရဲ့ကောင်းကြီးဟာလည်းငါလိုချစ်နှစ်သက်သောသူနှင့်ကြွေးကွင်းခြင်းဆင်းရဲဒုက္ခကိုခါစီခံနေရရှာတာပါလားဟူ၍မိတို့ရှိစေနေကင်းဘက်တွင်သူရဲကောင်းမတ်တန်လုံးအကြောင်းများများကြားရသောနေ့ညဘက်ဆက်ရဝင်တွင်သူရဲကောင်းမတ်တန်လုံးအကြောင်းများများတွေးမိသောညမျိုးတွင်မှွေကေတာကောင်းကောင်းအိတ်မပြောတော့သည်ကအမှန်ပင်အကြောင်းမူဖိုးညမျိုးတွင်မှွေကေတာအိတ်မငယ်များကိုပြတ်တောင်းပြတ်တောင်းမဲ့နေတတ်သောကြောင့်ပြီးအိတ်ငယ်မင်းများသည်တစ်ခုနှင့်တစ်ခုဆင်တူယိုးမကြီးဖြစ်နေသည်အိတ်မဲ့ထဲတွင်ချစ်သောအမောင်စောတန်မုံနှင့်အတူချစ်သည့်စာစကားတွေပြောကြသည်ထို့သောအိမ်မက်ထဲမှာကနေရာဒေသသည်မထင်မရှားမကွဲမပြား
မော်ရော့ဇေရီရင်းမြစ်မော်တွင်းလိုလိုဇေရီရှိဘက်ကစန္ဒဘုတ်ကပန်းခင်းထဲမှာလိုလိုစစ်မောင်းတံဝေသောတိုက်ဆင်ကြီးများအလဲစစ်မြေပြင်မှာလိုလိုဟန်တာဝရီနန်းတော်ဟုထင်ရသောခန္ဓာသည့်နန်းတော်ကြီးတစ်ခုမှာလိုလိုနေရာဒီတာဒါမကမထင်မရှားမကွဲမပြားဖြစ်နေသောနောက်ထပ်အရာတစ်ခုလည်းရှိသည်အိမ်မက်ထဲကအမောင်စောတံမွေမျက်နာသည်ဝိုးတော်ဝါဒီလိုဖြစ်မယ်မွေကေတာသည်ထူးထူးခြားခြားလေးလေးနက်နက်မရှိလာသောရဲများနေများကိုမင်းနှင်းကေတရာဖြစ်ဖြတ်တန်းခဲ့သည်နန်းနယ်စောစောထ၍ဆိုင်ရင်တော်ဖျားကျောင်းဆောင်တွင်ပန်းစီမီကလူသည်ပြီးတော့အလှဆုံးပန်းများကိုရန်ရီတော်တဦးနှင့်တူကိုယ်တိုင်ခူး၍မိဖုရားတလမေတော်ဤနန်းဆောင်သို့သွားသည်ပန်းတော်ဆဲအမှုတော်ကိုထမ်းဆောင်ရင်းခေါင်ဖျားထံတွင်တနက်နေ့ခင်းလုံးရှိနေသည်တခါတည်းရန်ခေါင်ဖျား၏ပွဲတော်ကြဖြစ်မင်းနန်းနှင့်စာကိုပြီးလိုက်ရသည်မွန်းတိန်မွန်းလဲချိန်တွင်ဆိုင်တော်သို့ပြန်လာ၍အနာယူသည်အခြားဆိုင်တော်ရကိုလုတော်များလည်းလာရောက်လဲပတ်သည်ကိုအဲခံရသည်ဤအချိန်မျိုးတွင်သူရှင်ရာဇာတိရီ၏စစ်ပွဲသတင်းများကိုကိုလုတော်များထံမှကြားရတတ်သည်သူရဲ့ကောင်းမတ်တန်လုံးကြောင့်မင်းခံစီကြောင့်အမတ်ဒိန်ကြောင့်အဲမွန်တရားကြောင့်တမိန်ဘရန်ကြောင့်စသဖြင့်အဝေးစစ်မြေပြင်ရောက်ယောက်ျားကြီးများကြောင့်ညနေဘက်တွင်ပန်းခင်းသို့ဆင်း၍စီမံခန့်ခွဲသည်ညင်ဦးတွင်ဖျားကြောင်ဆောင်ဝင်သည်ညချမ်းတွင်မိဖျားတလမေတော်အခေါ်ရှိလျင်သွား၍မိကြောင်ဆောင်နှင့်တိဆူပြရသည်တခါတည်းရန်ရွှေနန်းတော်တပင်ဆောင်ကဝဲတပင်တွင်ဖိတ်ကြားတတ်သည်ညလေတွင်ဆိုင်တော်သို့ပြန်၍ဆက်ရဝင်ထို့နောက်ပြတ်တောင်းပြတ်တောင်းအိမ်မက်ငယ်များတို့ဖြစ်မယ်တဏိတာတညတာဤတရတရတို့ကိုအလိုလျောက်ကုံဆုံးစေခဲ့ပြီးသည်ဤအခြားမဲ့၌တခုသောတဏံနဲ့၌ခါတိုင်းလိုပင်အလှဆုံးပန်းများနှင့်အတူခေါင်ဖျား၏နန်းတော်သို့သွားမည်ဟုဆိုင်ရင်တော်လေကားမှစဉ်းစားမှပင်ဆိုင်ရင်တော်ဝင်းထဲသို့ရွှေနန်းတော်မှမြင့်သည့်ကျော်တို့ဝင်လာသည်ကိုတွေ့လိုက်ရသည်အရေးတော်ပုံတစ်ခုခုပေါ်လီပြီလားဟုမှွေကေတာစိုးရင်သွားသည်လေကားမှကတုတ်ကရဲ့ဆင်းလာခဲ့ပြီးလေကားအောင်ဆုံးထက်သို့ခြေချမိချိန်မှာပင်ကိုလုတ်တော်များကိုကြီးမှုသောအနောက်ဆောင်ဝင်ကအတန်ဝါကြီးဖြင့်လက်ထဲမှရွှေစာကျွန်းကိုဖွင့်ဖက်လိုက်သည်သူရှင်ရာဇာတိရီအမိန်တော်မွေနှင်းကေတရာနှင့်တကွာအားလုံးမြေပြင်ပေါ်သို့ဒူးထောက်လိုက်ကြရသည်ကိုလုတ်တော်မေနှင်းကေတရာဟန်တာဝရီနေပြည်တော်မှခွာ၍တိုက်ကလားမြို့သို့လာရောက်ရမည်မော်လမြိုင်တန်မောင်လကွင်းပြည်တည်တုံမௌဒမမြို့များနှင့်စစ်မြေပြင်စစ်ရေပြင်ချင်းဆက်ဆက်နေသောတိုက်ကလားမျိုးသူရှင်ရာဇာတိရီအမိန်တော်တိုင်းသာဖြေရတော်မူမွေကေတာစိတ်ထဲမှသာရေရွေ့မိတော်သည်။အော်ကေတာရဲ့မင်းနှင်းကေတာရဲ့ဘဝမှာလဲနင့်ကိုနေမပိုင်ပါလား။သူရှင်ရာဇာတိရီမျက်နာပေါ်တွင်ကျေနပ်အားရသောအပြုံးရိပ်များတွင်တွင်စည်းစင်းနေသည်ကိုမတ်တန်လုံးသတိထားမိနေလေသည်။မင်းကြီးတမိန်တန်ပြဤမောက်ရှည်ဆောင်းမထားသောဥကောင်းထဲနှစ်ဖူးပြင်ပေါ်သို့သူရှင်ကိုယ်တိုင်ဘွဲတစိတ်နှစ်ဖူးစီဆင်ပေးသည်ရွှေနှစ်ဖူးစီပေါ်ကစလုံးများကိုမတ်တန်လုံးမမြင်ရတော့လဲစောစောကမင်းကန်စီပြောထားသည့်တွင်တည်နေသည်ရွှေပြားခတ်ဘွဲနှစ်ဖူးစီပေါ်တွင်တမိန်ပြတ်စဟူသောစလုံးများမင်းကြီးတမိန်တန်ပြတ်အားဘွဲနှင်းပြီးနောက်တွင်တမိန်တိတ်တာကုမာအားဗျက်ကမန်ဟူသောဘွဲကိုပေးသည်မௌဒမမျိုးစားအရာလဲပေးသည်တိတ်တာကုမာ၏ဇနီးအားတလမေနှင်းဟုအမည်ပေးပြန်သည်ဘွဲအမည်များပေးသည့်တပင်ပြီးဆုံးသည့်နောက်သူရှင်ရာဇာတိရီသည်ရွှေတိုက်စိုးဝင်များကိုနှီးသို့ခေါ်ပြီးမௌဒမဇာထံမှရသောရွှေငွေရတနာများကိုစစ်ဆေးလေသည်ဤရွှေငွေရတနာတို့သည်စင်စစ်မௌဒမဇာဗျာထဘဤစီစိန်ဗန္နာများမဟုတ်ခမဲတော်စင်ပြူရှင်ပညာဦးကိုပုံစား၍ဗျာထဘအရမသိမ့်ယူထားသည့်ဗန္နာများသာဖြစ်သည်ရာဇာတိရီသည်ဖျံကြလူမသက်အကြီးကောင်းသောပလဲတွေတကုံးကိုလက်ထဲတွင်ကင်မြောက်လျက်ဟောဒီပလဲတွေဟာခမဲတော်ဆင်ဖြူရှင်ညီလာကံတပင်ထွက်ရင်ဆင်ရင်နဲ့ပလဲတွေခမဲတော်ရဲ့ဘုံကံငါဘုံကံကြောင့်တခိုးသူရဲ့ဗျာဒဘစီကပြန်ရပြီတဲ့အင်းငါဘုံကံဆိုတာကလည်းဆင်စစ်တော်မင်းကြီးတန်ပြတို့မင်းကံစီတို့အမတ်ဒိန်တို့အဲမွန်တရာတို့တန်လုံငယ်တို့ရဲ့သစ္စာတတ္တိတွေပါပဲလေသူရှင်နှုတ်မှာမိမိအတန်ပါလာသဖြင့်မတ်တန်လုံးနားဆွန့်လိုက်မိသည်အခုဆိုရင်မௌဒမမောလမြိုင်လကွင်းပြည်တန်မောင်တည်းဒုံဝန်းတို့ကိုရပြီသစ္စာပေါလက်အောက်ခံမျိုးသားတွေလည်းကြကုန်ပြီအရေးကြီးတဲ့မြောင်းမြသားလောက်ဖြားစောရဲပညာတို့လောက်ပဲကြံတော့တယ်သူရှင်ဤတွင်ထိုင်နေသောမင်းကန်စီတန်ပေါ်လာသည်အဝဘရင်ရေကပူနွေးလာနိုင်တဲ့သူရှင်
သစ္စာပေါက်တွေရဲ့ပူပေါင်းကြံစီမှုဂုံချောမှုတွေကိုအဝဘယင်နားဝင်သွားနိုင်တယ်။ရာဇာတိတွေကပလဲတွေကိုလက်တွင်ပတ်ချီလျက်အာလုံးကြားနိုင်လောက်သောအတန်ဝါကြီးဖြင့်ပြောလိုက်လေသည်။အဲဒီတော့လေဒီသွေးတောက်သူရဲကောင်းနေတဲ့သူစစ်ခင်းကြအောင်ပါကွာ။အဝဘယင်ဟာသူ့ရှင်ရဲ့ရန်သူလား။ရန်သူဆိုရင်အခုပဲတခါတည်းတိုက်လီတွေနဲ့သွားပြီးတိုက်လိုက်ကြပါစို့။မြောင်းမြသာလောက်ဖြားနဲ့စောရဲပညာတို့ကိုလည်းလမ်းခီးမှပဲချေမုံလိုက်ကြပါစို့။ကျွန်တော်တို့ရဲလီတက်မှသာအလုံးလောက်ပေးလိုက်ပါဟုမတ်တန်လုံးထပြောခြင်းနေသည်။သို့သောစိတ်နောက်ွယ်ရှိဘယင်မင်းမြတ်တို့၏အရေးတော်များအတိတ်နဲ့ကိုမတ်တန်လုံးတည်တည်ချာချာမသိ။မင်းကြီးတံပြတ်နှုတ်မှထွက်ပေါ်လာသည်။စင်မြင့်တင်တင်ကခြေလင်းတင်တင်ကမိချောင်းရဲ့တိုက်လီများတင်တင်ကအတိုင်းမိတို့စစ်အင်ကာခင်း၍မိတို့တိုက်ရမည်ကိုသာမတ်တန်လုံးသိသည်။ဖြစ်နိုင်လျင်အဆက်မပြတ်သောစစ်ပွဲများကိုသာတိုက်နေခြင်းသည်။ရန်သူဆိုသည်မှာအခြားမဟုတ်သူရှင်ရာဇာတိကိုပုံစားသူသစ္စာဖောက်သူခြားနာဝင်သူပြီးတော့သူရှင်ဤထီးဖြူကနက်ကဒံထီးဟိုးကိုအပိုင်ချိုးရန်ကြံစီသူမှန်သမျှသည်ရန်သူအမတ်တိန်ကတော့မကြာခဏပြောဘူးသည်ငါညီအရှင်သခင်ရဲ့သစ္စာကိုစောင့်သည့်ရိုးသေးတယ်ဆိုတာသူရဲကောင်းတို့ရဲ့ဂုံအင်္ကာလက္ခဏာတရားပဲဒါပေမဲ့အဲ့ဒီသူရဲကောင်းရဲ့နှလုံးသားထဲမှာဓာတ်ထက်ပူချေပြန့်နဲ့လေးနဲ့တဲ့အထိပ္ပယ်တွေလည်းရှိအောင်မယ်သစ္စာတော်ခံရမဲ့သူဟာဘယင်မင်းမြတ်တဦးလဲကိုမဟုတ်ဘူးဘယင်မင်းမြတ်ပိုင်ဆိုတဲ့ငါတို့ရဲ့ရေကောင်းမြေကောင်းအလျံပဲအကျော်ဝတဲ့ဟန်တာဝရီနိုင်ငံတော်အဲ့ဒီနိုင်ငံတော်အားလုံးမှာရှိကြတဲ့ဘယင်မင်းမြတ်ရဲ့ဘုံရိပ်မှာခိုလုံကြတဲ့နိုင်ငံတော်သားတွေပြီးတော့ငါတို့ရဲ့နုပညာတွေငါတို့ရဲ့စစ်မဲ့အင်အားတွေအားလုံးဒါတွေအားလုံးကိုလည်းသူရဲကောင်းရဲ့နှလုံးသားထဲမှာထည့်တွင်းထားအပ်တယ်အမတ်တိန်ကထို့သို့ကြဲကြဲပြန့်ပြန့်လေးလေးနက်နက်ပြောလာတိုင်းလဲမတ်တန်လုံးကအာအဲ့ဒီလောက်များပြားတဲ့အရာတွေကိုကျွန်တော်နားမလည်ဘူးအမတ်တိန်ကျွန်တော်နားလည်တာကတော့သူရဲကောင်းတို့အရာဟာစစ်ပွဲပဲစစ်မြေပြင်ပဲမင်းကန်စီရောမင်းကြီးသမိန်အတန်ပြရောဒီလိုပြောဘူးလားပဲဟုပြန်ပြောခဲ့ဘူးသည်အမတ်တိန်ကခေါင်းကိုခါရရင်ဒါလည်းဟုတ်တော့ဟုတ်တာပေါ့ငါညီသို့တော့ငါပြောချင်တာကသူရဲကောင်းမှာစစ်နစ်စစ်ရှိတယ်စစ်မြေပြင်မှာစင်မြင်ရဲလီဓာလန်လေးများတို့ ਨੇ တက်ရတဲ့စေဗဟိဒဆေဓာကစစ်တမျိုးနောက်တမျိုးကတော့အတွင်းထဲမှာတက်ရတဲ့စေအတွင်းစစ်အစ္ဆဒစစ်ပွဲအစ္ဆဒစစ်ပွဲဟုတ်လားအေးဟုတ်တယ်သူရဲကောင်းကိုယ်တိုင်မိမိရဲ့စိတ်ဓာတ်အတွင်းမိမိဘာသာမိမိတက်ရတဲ့စေအတွင်းစစ်အဲ့ဒါကပိုးပြီးနဲ့ဆိုင်နေပိုးပြီးခက်ခဲတယ်မိမိရဲ့စိတ်ဓာတ်အတွင်းအေးမလိုလားအပ်တဲ့အစွဲတွေပြင်းထန်တဲ့အတ္တနောမတိတွေလွဲမားတဲ့ဒိဋ္ဌိအမြင်တွေကိုခုတ်ထွင်ရှင်းလင်းပြရတဲ့အတွင်းစစ်ပဲနေဦးငါညီငါအခုပြောနေတာမင်းရဲ့နှင်းပန်းခိုင်ကိုတက်တက်ကြီးညွှန်းပြီးပြောနေတာမဟုတ်ဘူးမင်းရဲ့အခြေဝေဒနာကိုဥတီကြီးညွှန်းပြီးပြောနေတာမဟုတ်ဘူးအခြားအရာတွေအများကြီးပါသေးတယ်သူရဲကောင်းတယောက်ဟာသူ့စိတ်ဓာတ်နဲ့သူစိတ်ရဲ့တကယ်အနဲ့အိဗယ်ကိုနားလည်နေတတ်ရမယ်နိုင်ငံတော်ရဲ့ဝိညာဉ်ကိုသိနေရမယ်ဘယင်မင်းမြတ်တစ်ပါးအကြောင်းကိုသာမကဘယင်မင်းမြတ်တွေများစွာအကြောင်းရာဇာတန်ဝါတအကြောင်းတွေကိုပါနားလည်ထားနေရမယ်။ဥကွာကိုုံကုံပြောရရင်ကမ္ဘာလောကကြီးတစ်ခုလုံးဟာသူ့နေရာနဲ့သူသူ့အထိပ္ပယ်နဲ့သူသူ့တဘာဝနဲ့သူစစ်ပွဲတွေဖြစ်နေကြတဲ့ကမ္ဘာလောကကြီးစစ်ပွဲတွေဖြစ်နေတဲ့ကမ္ဘာလောကကြီးကိုနားလည်နေရမယ်။နိုင်ငံတော်ဤဝိညာဉ်ရာဇဝန်တစစ်ပွဲဖြစ်နေသောကမ္ဘာလောကကြီးထိုစကားလုံးများကိုမတ်တန်လုံးနားမလဲတော့အမတ်တေဤမမြင်တတ်သောကြည်ချင်းမျိုးဖြင့်ဘယ်နေရာမှမသိကြည်နေသောမျိုးလုံးများကိုလည်းအတိတ်ပဲမဖော်တတ်တော့ပဲကျွန်တော်တို့စစ်တိုက်တာပဲသိတယ်ဗျာသူရဲကောင်းဟာစစ်တိုက်နေနိုင်ရင်ပြည့်ပြည့်စုံပြီလို့ထင်တာပဲဟုပြောလျက်အမတ်တိန်ဤမှာထွက်ခွာသွားခဲ့သည်ကြီးဖြစ်သည်ကဲပကိုးပြမဟိတတ်တွေရုတ်သိမ်းအပြန်ခီးမှတိုက်ကလားမျိုးဝင်မယ်သူရှင်ရာဇာရီအတန်ကိုကျဲလောင်စွာကြားလိုက်ရတော့မှရင်မတ်တန်လုံးအတွေ့များထဲမှာလွင်လူးနိုးထလာသည်ဘဲသူတွေကိုဘဲမျိုးစားတွေစီ၍ဘာပွဲတစိ့တွေပေးသွားကြောင်းလည်းမသိလိုက်တော့အတွေ့အထဲတွင်နေမျိုးနေစဉ်ကအမတ်တိန်စကားများကိုကြားရောက်နေခဲ့သည့်အတွက်သူရှင်ဤတွင်အမတ်တိန်ကိုရှာဖွေမိသည်ဟန်တာဝရီတို့အပြန်ခရီးတွင်သူရှင်ရာဇာတိတွေမင်းကြီးတန်ပြတ်မင်းကန်စီအဲမွန်တရာတမိန်ပရန်းစသည့်တပ်မင်းများနှင့်အခြားတပ်မှုများဆွေးနွေးတိုင်ပင်နေကြသည်ကိုတွေ့လျက်ရသည်အမတ်တိန်ကိုရှာကြည့်သည်မတွေ့မီခါတိုင်းဆိုလျင်သူရှင်လက်ရပဲမင်းကန်စီနောက်နာတွင်အမတ်တိန်ထိုင်နေကြဖြစ်သည်ယခုမူရှီမဲနေရာတွင်မရှိချေအတန်ကြာရှာကြည့်မှပင်
အဲမွန်တရားနှင့်မနီမွေးနေရာတွင်မလုံမရှက်ထိုင်နေသောအမတ်တိန်ကိုတွေ့လိုက်ရသည်မလုံမရှားစကားမဆိုတိတ်ဆိတ်နေသောအမတ်တိန်၏အသွင်ကိုထူးခြားနေသည်ဟုထင်မိသည်သူရှင်နှင့်အခြားတပ်မင်းများကဟန်တာဝရီတို့အပြန်ခီးတွင်တပ်မှုများကိုအစဉ်စဉ်ခွဲ၍ရုတ်သိမ်းရန်တိုင်ပင်နေကြသဖြင့်အမတ်တိန်ကိုတရီမပြူမိကြမတ်တန်လုံးကိုအမတ်တိန်မြင်သွားသည်ပြုံး၍ကောင်းကျိတ်နှုတ်ဆက်သည်အမတ်တိန်ကိုတစုံတရာလက်ဟန်ပြ၍နှုတ်ဆက်လိုက်မိပြင်စင်မှာပင်မင်းကြီးတန်ပြတ်ကအနာသူရောက်လာသည်တန်လုံးငယ်အသည့်မှာတမင်းကြီးမတ်တန်လုံး၏အတန်မှာစစ်ပွဲထွက်ခါနီးအမိန့်ကိုဆောင်းဆိုင်နာခံနေသည့်အတန်မျိုးဖြစ်နေသဖြင့်မင်းကြီးတန်ပြတ်ပြုံးလိုက်မိလေသည်ဒီညပဲတက်တွေနှုတ်ပြီးနေပြည်တော်ပြန်ကြဖို့သူရှင်အမိန့်ပေးတယ်အသည့်မှာတမင်းကြီးနေပြည်တော်ကိုမင်းပြန်လိုက်သွားမှာမဟုတ်ဘူးသူရှင်ရဲ့ငါရဲ့မင်းကန်စီရဲ့တံမှုတွေကမင်းရဲ့အပြန်ခီးမှာတိုက်ကလားကိုဝင်ရမယ်အမတ်တိန်မနီး၍ကောမင်းကြီးအမတ်တိန်တိတ်နေကောင်းထိုင်တာမရှိဘူးသူနေပြီးတော့ကိုပြန်မရစေလို့သူရှင်ကိုခွန့်ပန်တယ်သူရှင်ကခွန့်ပြုလိုက်တယ်တက်ကိုပြန်တော့မနဲ့စောစောခီးထွက်မယ်မင်းသေးကြီးတွေအလွန်ကျင်တော့မနေနဲ့ဦးသူရှင်နဲ့အတူသွားမှာကောင်းပါပြီမင်းကြီးမရောက်ဖူးသောတိုက်ကလားမျိုးတို့သူရှင်ရာစာတီးတွေနဲ့သူလိုက်ပါရမည်အတွက်လည်းကောင်းသူရှင်သွားလေရာတွင်ထကြမကွာလိုက်ပါလိရှိသည့်အမတ်တိန်တယောက်ပါလာမီမဟုတ်ဟုဆိုသည့်အတွက်ကြောင့်၎င်းမတ်တန်လုံးစိတ်ထဲတွင်တမျိုးတမြီခံစားနေရသည်ထိုညကမတ်တန်လုံးတေးဤတကောင်းတလုံးသာတောက်ဖြစ်လေသည်ရေမြေရှင်ဘယင်မင်းများလိုဒါကြောင့်ဆိုကြတာကိုမတ်တန်လုံးရဲ့ကြုတ်တော်ဒီစကားကိုအခုမှပဲသဘောပေါက်တော့တယ်ကြည်စမ်းနင်းနင်းနှောဆိုင်တော်ကြီးလားခေါင်ကခေါင်90အိမ်ကပြင်းနဲ့တစက်မိကလည်းအကျယ်ကြီးတမူတူကချွေးတံများကိုခေါင်းပေါင်းပေါ်ဝါဖြင့်တုပ်ရင်မတ်တန်လုံးကိုလာပြောသည်မတ်တန်လုံးသည်စကားပြန်မပြောမိဘဲရှေ့မောက်မှနန်းတော်ငယ်တမျှခန်းနာနေသောဆိုင်တော်ကြီးကိုငေးကြည့်မိသည်ဒီတိုက်ကလားမျိုးကတစ်ဝါလဲပေါ်နေတော့တစ်တွေဝါတွေကိုထင်းသလိုတုံးထားလိုက်ကြတာကြီးတန်းဒီလိုဆိုင်တော်ကြီးမျိုးတစ်ဆောင်ကိုကြီးတော်မျိုးကျွန်တော်မျိုးတွေဘယ်စောင့်နိုင်လိမ့်မလို့ဒနာဥစ္စာရှိလို့စောင့်နိုင်သည်ပဲထားဟုံးခုလိုသုံးရဲ့အတွင်းဒီလောက်ကြီးမားခန်းနာတဲ့ဟာကြီးမျိုးဘယ်ပြီးလိမ့်မတော့ခုတော့ဗျာနေချင်းညချင်းလှုပ်လိုက်ကြတာဘွားကနေမြေကြီးကထွက်လာတဲ့အတိုင်းပါပဲဟုတ်ဘူးလားဗျာတံမှုကမတ်တန်လုံးရဲ့ပြောကိုမဆောင်ဘဲတယောက်ထဲပြောနေသည်ဘယင်းအမိန့်များတင်ဆူးချတကူကျုပ်တို့သူရှင်ကလည်းဘုံကံကြီးပါဗျာလက်ညှိုးထိုးလိုက်တဲ့နေရာရေဖြစ်တော့တာပဲခေါင်90ဆိုင်ကြီးသည်ရဲမက်များရှိတွင်ခန်းနာလွန်းသွားဖြင့်ရတ္တိနေသည်ဟန်တာရီနေပြီးတော့ရှိဆန်းနန်းတော်များပုံစံတိုင်းဆောက်ထားသည်အမိုးတွင်ပုံစင်များတတ်ထားပြီးဆုလစ်မွန်းချင်တို့ဖြင့်စီမံထားသည်တိုင်လုံးကြီးများမှာပစိုးတစ်ပတ်စာများရှိမီအတွင်ဆောင်တိုင်လုံးများတွင်နန်းတော်ကဲ့သို့ရွှေပိမချတော့လေရွှေရည်တုတ်ထားသည်လေကားထည့်တိုင်ရှိတိုင်လျှံထိတ်တွင်ဆင်ဦးကောင်းပုံများထူထားပြီးလေကားအောက်ဖက်အရင်းနေရာတွင်မိချောင်းရဲလီပုံစံထူထားသည်လျှံအောက်ခြေနေရာတွင်ပါဇက်ကိုဖြဲထားသောမိချောင်းပုံတမှုငယ်အံဩလောက်သည်ဟုလည်းမတ်တန်လုံးထင်နေမိသည်တိုက်ကလားသို့ရောက်လျင်ရောက်ချင်းပင်သူရှင်ကယာယီဆန်နန်းတော်ဆောက်ရမည်ဟုအမိန့်တော်မှတ်သဖြင့်ရဲမက်များအားလုံးတိုက်ကလားရှိမြို့သူမြို့သားအားလုံးတိဖြတ်ဝါခုတ်ကနှုတ်ထွင်းဖြင့်တောင်းတောင်းဖြားဖြားဆောက်ကြရာတွင်သုံးရက်အတွင်းဆိုင်တော်ကြီးပြီးစီးသွားလေသည်ခေါင်90ဆိုင်တော်ကြီးသည်အပြင်ဘက်တွင်သာမကအတွင်ဘက်တွင်လည်းအဆောင်ဆောင်သောခန္ဓာတို့ဖြင့်ဆင်းရင်ပြီးစီးနေသည်မြေပြင်ကိုလှမ်းမြင်နိုင်သောဥကန်းဆင်ဝင်တွင်ဆက်ရဆောင်ထိုဆက်ရဆောင်တွင်မိုံကပလာဖုံဖြာကျော်ကော်သောဂရိပါခင်တလွန်ညောင်ဆောင်မှာအစားနိုင်ငံများတွင်လည်းငွေကနုတ်ဖော်ထားသောစီမီတိုင်းဗီတန်မျက်နှာချက်မှဖန်ကျိုးဆွဲများခရမ်းများရောင်ပဝါခန်းစည်းများတခုတော့ရှိတယ်မတ်တန်လုံးရဲ့တိုက်ကလားလိုနေရာမျိုးမှာသူရှင်ကဘာကြောင့်ယာယီဆိုင်တော်စောက်စီတယ်လဲမသိဘူးစီရေးစရာအတွက်အေးပါလာတဲ့ဒေတာမျိုးလည်းမဟုတ်ဘူးအေးလေရှင်မြေရှင်ဘယင်မင်းမြတ်တို့ဆိုတာကလည်းအခက်သားကလားယာစာတို့ရဲ့စိတ်တဘောကျုပ်တို့ဘယ်သိနိုင်မှာတော့ဟုတ်ဘူးလားဗျာဒါကြောင့်လဲကျုပ်တို့မသိနိုင်တာတွေသိနေတတ်နေလို့လို့လဲဘယင်မင်းမြတ်ဖြစ်ပေးတာပါဟုတ်ဘူးလားဗျာမတ်တန်လုံးဒီယာယီအိမ်နှန်းဆောင်ကြီးကိုတုံးတက်ကြည့်ပြီးနောက်စကားများလာတော့တတ်မှုအနီမှာတိတ်ဆိတ်စွာထွက်ခွာခဲ့လေသည်တမှုသည်ဘာမျှစကားပြန်မဆိုဘဲထွက်သွားသောမတ်တန်လုံးကိုကြည့်ရင်အံ့အားသင့်လျက်ချမ်းခဲ့သည်ထို့သောသူနီးသူရောက်လာသည့်အကြံမှုများရဲမက်များကိုခေါ်ပြီးခေါင်90အင်ကြီးအကြောင်း
သူရှင်ရာဇာတိရဲ့အကြောင်းများကိုဆက်ပြောနေပြန်သည်။ယာယီအိန်နန်ဤဝန်တကားဤမှာပိန်းနေပင်ကြီးတပင်အောက်သို့မတ်တန်လုံးဝန်ထိုင်လိုက်သည့်အချိန်တွင်မင်းကြီးသမိန်တန်ပြတ်ရောက်လာသည်။မင်းကြီးဘေးတွင်မင်းကန်စီကိုတွေ့လိုက်ရသည်။တွေ့နေကြဖြစ်သောအမတ်တိန်ကိုမတွေ့ရသည့်အတွက်မတ်တန်လုံးတရိယာနေမိသည်။တန်လုံးငယ်လာဟိမှန်ပါတယ်မင်းကြီး။မတ်တန်လုံးဒူးထောက်၍ရင်ကိုချီလိုက်သည်။မင်းကြီးတန်ပြတ်နှင့်မင်းကန်စီတို့ကရဲကြလေသည်။စစ်မြေပြင်စစ်ကာလမဟုတ်ပါဘူးကွယ်တက်တက်တာတာနေပါဒါထက်ပိုပြီးတက်တက်တာတာလွတ်လွတ်လပ်လပ်နေဖို့ရှိသေးတယ်မင်းကြီးတန်ပြတ်နေမင်းကန်စီတို့တဦးကိုတဦးအထိပ္ပယ်ရှိစွာကြည်လိုက်ကြသည်မတ်တန်လုံကဒူးထောက်ရာမှထမရသည်သူရှင်ရဲ့ယာယီထင်းနှံလည်းပြီးသွားပြီရဲမှတ်တွေလည်းစစ်တိုက်ရယာယီနန်းဆောက်ရနေမှုပင်မလာပြီဆိုပြီးသူရှင်ကဒီညတတ်မှာအလုံးစိတ်ကြိုက်နေကြတဲ့မြစ်စိမ်နာကကနာတဲကြီးမှာပွဲသဖြင့်ကျင်းပါမယ်စားပွဲကျင်းပါမယ်ကြိုက်တယ်လို့စားကြိုက်တယ်လို့ကအဲပြီးတော့မင်းကြိုက်ပဲတန်းလုံးငယ်အကောင်းစားသေးကြီးကိုစင်အိုးကြီးတွေနဲ့တည်ထားတယ်ကြိုက်တဲ့လောက်တော့ပြီးရင်သူ့ရှင်ကိုယ်တိုင်စစ်ချီတန်နဲ့စစ်အကကမယ်ပြီးရင်ရဲမက်တွေအားလုံးကိုဆုလက်ပေးလိမ့်မယ်ဝင်းမှုအိပ်ဖန်မှုကင်းဆောင်မှုတာဝန်တွေအတွက်လည်းမင်းတို့တာဝန်ဘာမှမရှိဘူးတိုက်ကလာကတပ်ဖွဲ့တွေကိုတာဝန်ပေးထားတယ်သူ့ရှင်ရဲ့တပ်တွေအားလုံးဒီညကြိုက်တဲ့လောက်ပြောနိုင်တယ်မင်းကန်စီကမင်းကြီးတံပြားဤစကားကိုဆက်သည်ကိုင်တန်လုံးငယ်မင်းကြိုက်ဘူးခရောင်းကိုဖြုတ်ရေမိုးချိုးကိုလက်တန့်စင်ပြီးရင်အကောင်းဆုံးပဝါအကောင်းဆုံးပဆိုးကိုစီးပြီးမြစ်စိတ်ကနာတဲ့ကိုသွားပြီးတော့ကြိုက်တဲ့လောက်သားတော့ကြိုက်တယ်လို့ကခုံအော်ဟစ်ပြီးတော့သွားလေမင်းကြီးတံပြားထံတွင်ခါတိုင်းတွေ့နေကြဖြစ်သောဒီကြီးခက်ထန်သည့်တံမင်းကြီးအိန္ဒြေတို့မရှိဘဲရွှင်မြူးပေါ်ပါနေသည့်အတွက်မတ်တန်လုံးအံ့ဩနေမိသည်မင်းကန်စီကခါတိုင်းထက်ပို၍တွက်လက်တက်ကြွနေလေသည်တွားလီမတ်တန်လုံးကနာပွဲတပင်မှာတိုက်ကလားမျိုးကအပြူချောတွေနဲ့ကိုလုတ်တော်မတွေလည်းတွေ့လိမ့်မယ်ဖြစ်နိုင်ရင်မင်းပဆိုးကပုံစားကိုခါတိုင်းလိုတူတူမဆွဲဘဲနဲ့လူပြိုတော်သားတွေလိုလဲမရစ်ထားပြီးတော့အမွှေးနှံ့သားလေးပါလေးရှိရင်လဲဆွတ်ဖြန့်သွားဟာဟာဟာမင်းကြီးနှစ်ဦးကလွတ်လပ်ရင်းနှီးစွာရေမောပြောဆိုကြသဖြင့်မတ်တန်လုံးပြုံးလိုက်မိပြီးနေရာမှထွက်ခွာခဲ့သည်မင်းကန်စီနောက်ပြောင်လိုက်တန်ကခလန်းလန်းမှလိုက်ပါလာသည်သည်ဒေမှုမှုနဲ့တော့သူရှင်ရဲ့ဆိုင်တော်ပေါ်ရောင်မှတက်ပြီးငိုမနေနဲ့ဟေးပျော်ပွဲကနေရာဇဝတ်တက်ပြီးတေပွဲဖြစ်သွားမယ်ဟာဟာဟာမြေရည်နဲ့တင်းတော်လေပြည်တဲ့တွင်ရင်ကျေးတော်အမွှေးနဲ့တစ်ခုရောဆွဲပါဝင်နေသည်တစ်ချက်တစ်ချက်တွင်တဲနဲ့ထင်းတော်လေပြင်းကတိုးဝေကြီးစေသည်တည်းမျိုးရိုးထိတ်တရေခုံမှအပေါ်စည်းမြင်နေရသောမြင်ကွင်းနှင့်လည်းဆင်ဆင်တူသည်မြစ်ပြင်လည်းမှလိုလိုမျိုးရိုးတွင်းမှလိုလိုမိချောင်းဆောင်တန်နှင့်တေးဆူတန်တို့ကိုတိုးတစ်ခါကျဲတလဲကြားနေရသည်ညီဆူသောသွေးနှံတို့ကတလုံးတရင်ဝင်လာပြန်သည်စောစောကမိချောင်းဆောင်တန်နှင့်တေးဆူတန်တို့ပျောက်ွယ်သွားပြီးတခဲနှင့်ဆူညံသောစစ်မောင်းတန်တိုက်ဆင်တို့၏တကြီးကြီးအော်တန်မိချောင်းရဲလီတို့မှလော်တံများရေပြင်တို့တဝုံကြတန်ရန်သူတိုက်ဆင်၏အော်တန်ကြောင့်မိမိစစ်မြင့်သည်ထိတ်လန့်တကြားဟီလျက်မတ်တန်ရိုက်လျက်မြင်းမော်မှကစင်ကလျားကြသွားရသည်ပြန်ထရန်စူးစားနေစဲမှာပင်ရန်သူမြင်းခွာအဆုံပေါက်လိုက်သဖြင့်ဥကောင်းတစ်ခုလုံးကွဲချီမတက်နာကျင်သွားရပြန်သည်လက်အတွင်းမှတရိုးကိုတတိမလွဲ့စုပ်ကင်ဆန်းတက်လိုက်တော့လေတရိုးကိုမဆမ်းမိပဲနူးညက်သောတစုံတရာကိုသာကင်တွယ်မိနေသည်ဂရိပါထိုင်ကုန်အခင်းတစ်ခုဖြစ်နိုင်သည်မဟုတ်ငှက်ခေါမွေးရက်တောင်တစ်ခုမဟုတ်သေးအထီးတွေ့သည်နူးညံ့ပြောဤတီတာမကနှွေးထွေးလိုက်စူစေသည်အာကိုတကြီးဖြင့်စုပ်ကင်မိရာတွင်လက်အတွင်းမှရာသည်မွေတကောင်ကဲ့သို့ပျော့ျော့ယုံဖယ်သွားပြန်သည်ပြီးပါမဖေပါနဲ့မဖေပါနဲ့တရိုးမဟုတ်လားပေးစမ်းပါစောရဲပညာကိုတွေ့နေပြီသက်ဆမ်းမရစေကြုတ်သားကိုပေးစမ်းပါဓာတ်ကိုလိုက်ဆမ်းနေတော့လဲမတွေ့နှင်းပန်းခိုင်စီကလေးနဲ့မြောက်ကိုပဲယူတော့မယ်နှင်းရီလေးများမြန်မြန်ပေးစမ်းဟိုမှာစောရဲပညာဒင်းကိုတဲတဲကွယ်ကွယ်တွေ့နေရတယ်တတ်မယ်တတ်မယ်တိုက်စင်ကြီးတကောင်ရှေ့မှဖြတ်သွားပြန်သဖြင့်စောရဲပညာပျောက်သွားပြန်သည်လေးမြောက်ကိုလည်းမရသည်ဓာတ်ကိုလည်းမကင်မိသည်ဒီမခံနိုင်တော့ဒေါတာတို့ပေါက်ကွဲလွင့်ဆင်းသွားလေသည်ဘာလက်နဲ့မှမရရင်လက်ယုံနဲ့ပဲတတ်မဟေးမြို့ရိုးတရက်ခိုထိတ်မှမိုက်မဲစွာခုံချလိုက်သည်မြို့ရိုးမြင်လွန်းလာသည်ဖြစ်၍အောက်သူတို့တော်တော်နှင့်မကြနိုင်ထိုအခါအောက်တွင်ရှုပ်ထွေးနေသောစစ်တလင်းမြင်ကွင်းကိုကောင်းငင်မှဝဲပြန်ကြည့်နေရသလိုထိုအခါမှပင်တိုက်စင်တကောင်ပေါ်မှစောရဲပညာကိုထင်ထင်ရှားရှားတွေ့တော်သည်တွေ့ပြီဒင်းကိုတွေ့ပြီစောရဲပညာကိုတွေ့ပြီနှင်းရန်သူကိုတွေ့ပြီ
နှင်းရှိရာကိုခေါ်လာခဲ့မယ်ပြီးတော့မှသူ့ရှင်ရှိမောက်ကိုခေါင်းဖြာယူခဲ့မယ်သိလားအစာကိုတဲ့မှန်တိကျစွာထိုးထုတ်သောတိမ့်ဆွင်ရဲ့ကဲ့သို့ကောင်းငင်တွင်ဝဲပြန့်ချိန်စာရင်းစင်ဦးကင်းထိတ်မှစောရဲပညာစီတို့ဆင်းသွားသည်ရောင်ကိုဆွဲသည်ကြောက်ဝဲပခုံးအုပ်ကိုစုပ်ကင်လိုက်သည်နှင်းကိုတတ်တယ်ကောင်းမင်းတည်ပြီးတော့စိတ်နောက်ကြည့်စရာပင်လက်ထဲတွင်ရန်သူ၏ရောင်ကိုမဆွဲမီစောစောကနူးညံ့နှွေထွေပြောင်း၏သောတစုံတရာအထိတွေရန်သူမျက်ခြေပြတ်သွားသည့်အတွက်စူးလိုက်သောဒေါရသည်ရုပ်ချီးချုပ်ငိမ့်သွားပြီးနှင်းပန်းခိုင်၏သွေးစိမ့်ရှင်ရှင်ထွက်အံ့နေသောရင်တို့ကိုဆမ်းမိနေပြန်သည်အကြည်တန်သောမျှတစင်းကအယုတ်ဆိုးစွာရက်ဆက်ရိုင်းဆိုင်စွာစိုက်ဝင်စူးမြုပ်လျက်နှင်းပန်းခိုင်ရဲ့ငိုကြွေးမိပြန်ပြီငိုကြွေးရပြန်ပြီဘယ်လောက်ကြအောင်ဘယ်လောက်ထီအောင်ငိုကြွေးမိသည်မသိတိုးတိတ်ညင်သာသောသို့သောအင်းအားနှင့်ပြည့်စုံသောအတန်တတန်ကတွင်းထိုးဝင်ရောက်လာသည်မငိုနဲ့လေကြည်ပါဦးဖွင့်ကြည်ပါဦးမငိုနဲ့လေဟူသောစကားသံများကိုပဲ့တင်ဆင်ပွားအကျိတ်များစွာကြားနေရသည်မျက်နာပေါ်သို့အေးမြသောတစုံတစ်ခုဖြင့်ပွတ်တိုက်ပြီးနေသလိုခံစားရ၏အဆုံး၌မတ်တန်လုံးမျက်စီပွင့်လာသည်ရဲရဲနီသောအနီအောင်ထိုမသည်ပန်းစီရောင်ထိုမသည်ပန်းရင်ရောင်ထိုမသည်ပန်းနူရောင်ထိုမသည်ပန်းနူဖြော့ရောင်ထိုမသည်ဖြူလာသောပန်းသွေးရောင်ထို့နောက်အဖြူသည်ငင်းကြီးထိန်နေသောစီမီးတိုင်တို့မှအလင်းရောင်ဖြင့်ဝါရွှေရောင်ဖြစ်သွားပြန်သည်ဝါရွှေရောင်ထဲတွင်အသွဲသွဲအဆိုင်ဆိုင်သောဗီတန်မျက်နှာချက်ကနှုတ်တို့ဖော်အပ်သည့်တိုင်လုံးများခရမ်းပြာရောင်ပဝါခန်းစည်းများငွေခက်သွင်းစီမီးတိုင်များထိုမှတဖန်နိကတ်စွာအုံမိုးနေသောအရာမျက်နာတစ်ခုလှပတင်ရွှင်သောမျက်လုံးစုံတို့ဖြင့်တတိယပြီလားအင်းဝေဒီနောက်ကြည့်လွန်စွာဖြင့်မျက်စီအဆုံးကိုပိတ်လိုက်မိသည်သို့သောချက်ချင်းပြန်၍ဖွင့်ကြည့်ပြန်သည်အထိတ်တလန့်ကြီးစောစောကထက်ပို၍တဲတဲကွဲကွဲမြင်ရတော့သည်ကနှုတ်ဖော်တိုင်လုံးငွေခက်သွင်းစီမီတိုင်ဗီတန်မျက်နှာချက်ခရမ်းပြာပိုခန်းစည်းစာစီမီအောင်ဟင်မတန်လုံးဝုံကနေထသည်ရိုင်းလဲမသွားစီရန်လက်ထောက်လိုက်၏လက်ဤအထီတွေနှင့်နူးညက်သောကပလာဖုံးကင်ဖျားဖျားမတန်လုံးမသေးမကွဲမပီမတာအော်ဟစ်ရေ၍ညောင်ဆောင်မှထ၍မျက်နာမူရာတူယူပက်စီတို့ပြေးထွက်သည်တကားမရှိလေကားမရှိရွှေရည်တုတ်ချဲသောပန်းကွက်ဖော်နိုင်ရန်ကြီးများယာယီဆိုင်တော်ယာယီအိမ်နန်းတော်သူချင်းရာဇာတိ၏အမိန်တော်ဖြင့်သုံးရက်နှင့်အပြီးဆောက်ခဲ့သည့်သူရှင်ဆံမြန်းမီဆိုင်တော်ထက်သို့တက်မိပြီးခြောက်ခြားသောသွေးများဖြင့်ခေါင်းသည်ပို၍နောက်ကြည့်လာပြန်သည်အနည်းရှိတိုင်လုံးကိုမိလိုက်ရသည်ညနေခင်းကမင်းကန်စီရေမောနောက်ပြောင်လိုက်သောစကားကိုပြန်ကြားရောက်မိသည်ဒေမူးမူးနှင့်တော့သူရှင်ရဲ့ဆိုင်တော်ပေါ်ရောင်မတက်ပြီးငိုမနေနဲ့ဟေပျော်ပွဲကနေရာဇွေးတင်ပြီးတေပွဲဖြစ်သွားမယ်ဟာဟာဟာတိုင်လုံးကိုမိရင်တေငွေတို့တရရိတ်တက်လာပြန်သဖြင့်မြင်ကွင်းသည်အချားမပြတ်လဲလာပြန်သည်အစမတန်ရေငတ်မွေလာပြန်သဖြင့်အချားဘာကိုမျှမစင်စားမိတော့ညောင်ဆောင်ဤရှိရေတကောင်းစီတို့တရီးတရိုင်လှမ်းလာခဲ့သည်ရေတကောင်းကိုကင်လိုက်မည်ပြုတွင်လှပသောလက်တစ်ခုကဥစွာကင်ယူပြီးရေခွက်ထဲသို့ရေငှဲ့ပေး၍ရေတိုက်သည်ပူလောင်သောရင်ကိုရေဖြင့်အေးစီလိုခြင်းသာအဓိကဆန္ဒဖြစ်နေသဖြင့်ဘာကိုမျှမတွေးမိတော့ဘဲရေကိုအငမ်းမရတောက်ချလိုက်တော်သည်ရွှေရည်ခွက်လေးလုံးထိဝမ်းပိုက်ထဲတွင်ရေပြည့်သွားသောအခါတေအခိုးတို့ကလှိုင်းခုတ်သလိုရိုက်ခတ်ပြန်သည်ရေပြင်တွင်လူးလိမ့်သောလှေ၏ရိုက်တံဖြားသို့နှင့်လှုပ်ခါမူးဝေလာပြန်သည်မိတို့များဆက်လက်စောက်တီးခြင်းကမစွမ်းသာသောမင်းရာဇဝတ်တင်၍တတ်လိုလဲအသေးခံတော့မည်ညောင်ဆောင်ထက်သို့တဲ့၍လဲချလိုက်သည်တစုံတစ်ယောက်ကတယုတ်တရကူညီဖေးမှပေးသည်နူးညံ့သောဂရီပါခင်ခေါင်းအုံနှင့်ထိတွေ့လိုက်သည့်ချက်ချင်းမှပင်အိမ်မောကျသွားသည်နဲ့ဆိုင်သောအိတ်ဆက်ချင်းအိမ်မက်မရှိအတွေးလျင်မရှိပဂတိအိတ်ဆက်ချင်းမူဝေခြောက်ခြားခြင်းကင်းစွာဖြင့်နိုးထလာသည့်အချိန်တွင်မတ်တန်လုံးသည်မျက်လုံးများကိုမူဖွင့်၍မရတတ်သည်စောစောကခရောင်ကရန်ဖြစ်ခဲ့သည့်များကိုလည်းတတိမရပထမဆုံးတတိပြုမိသည်မှာဆန္ဒကူရနံ့ကဲ့သို့သောအနံ့မွေးတစ်ခုဖြစ်သည်တတိမထားဘဲမနေနိုင်လောက်အောင်အနံ့သည်ကန္နာအာယုံကိုထူးထူးခြားခြားနှိုးဆော်ပေးနေသည်ဒုတိယသတိပြုမိသည်မှာကြောပြင်အောင်လက်မောင်းများအောင်ဥကောင်းအောင်မှနူးညံ့လွန်သောအထီးတွေ့ဖြစ်သည်လက်ဖွားပြင်နှင့်တာတာရရာပွတ်တက်ကြည့်မိသည်တွင်ဂရီပါအမွှေးနှုများကတုံ့ပြန်သောဖောဒဘအတွေ့ကိုခံစားလိုက်ရသည်သ
တရီအာယုံနှစ်ခုချက်ချင်းဝင်ရောက်လာသည်မိမိစစ်တဲတွင်ဤမြသောဆန်တကူးနံ့မျိုးမရှိဒိုင်းလွာကာတို့မှကျွဲသားရည်နွားသားရည်စိတ်နှံ့နှံ့နှင့်မိကိုးနှံ့သာရှိသည်မိမိစစ်တဲတဲတွင်ဤမြသောဂရီပါနုအထီးတွင်မျိုးတို့မရှိမာကျောသောဝါခွေပြင်းနှင့်ကြမ်းခက်သောဆောင်းတပက်ခင်းသာရှိသည်မိမိဤစစ်တဲတွင်မှမိမိဤအရာမဟုတ်ဟုသောအသည့်ဝင်လာသည်နှင့်တပြိုင်တည်းမတ်တန်လုံးမျက်လုံးများဖွင့်လိုက်မိသည်ဝေဝါတီမိုင်းသောမြင်ကွင်းရှင်းလင်းသွားစေရန်မျက်တောင်ခတ်ကြည့်ရသည်စီမီတို့၏လင်းထိန်နေသောအလင်းအောင်တို့ကိုစူးစူးရှာရှာတွေ့ရသည်ထိုစဉ်မီးအောင်အောက်တွင်ဟင်အိယာမဝုန်းကနေထားမိသည်သို့သောအိယာထံမှအပြေးပိုင်ထားခွင့်မရခဲ့ပြန်ရင်လိုက်ပါဦးရှင်သိပ်ပင်ပန်းနေတယ်နူညံသိမ့်မွေသောလက်တစ်ဖက်ကမတ်တန်လုံး၏ရင်ဘတ်ကိုတွန်းလျက်အိယာပေါ်ပြန်လဲစီအောင်အားထုတ်သည်သို့သောလက်ကိုကြမ်းတမ်းစွာဖယ်ချလိုက်ပြီးမတ်တန်လုံးညောင်ဆောင်ထက်မှဆင်းလိုက်သည်ပြန်အိပ်လိုက်ပါဦးဟုဆိုလာသောလက်ပိုင်ရှင်ကိုယခုမှပင်စိစိဆဆကြည့်မိသည်ရွှေဖြင့်တွန်းခတ်ထားသောရုတ်ထုဟုပင်ဆိုရတော်မူဖိဖိလက်နေသောရွှေချီဖောက်ပဝါအနုတက်အင်ကြီးရင်စည်းထမိန်ထို့ပြင်ဒိန်တောင်တဲ့စရုံးရှိရွှေကွင်းမှအစာရွှေပရက်ရွှေလက်ကောက်ရွှေခါးစည်းအစုံဤမြသောကိုလုံးအပြည့်ရွှေရောင်ဝင်းဝင်းဝါဝါအောက်မှပင်ဝါရွှေသောမျက်နှာလေတိုင်းတို့နှင့်ရင်ညွန်းတို့သည်ပေးမိန်မသွားဘဲပို၍ဝင်လက်နေသည်ရွှေနာဆွဲတို့အလယ်မှဝိုင်းဆက်ပြေဖြိုးသောမျက်နှာလှသည်မရေမပြုံးတည်ငြိမ်သောကြည့်ဖြင့်မတ်တန်လုံးကိုကြည်နေသည်ဝင်းကျင်ထက်အောက်ဝဲရာသို့မတ်တန်လုံးလင်းမြန်စွာအကဲခတ်လိုက်ပြန်သည်စီမီတို့လင်းထိန်နေသောမြင်ကွင်းတွင်အထိတ်တလန့်တွေ့လိုက်ရသည်ကသူရှင်ရာဇာတိတွေအမိန်တော်ဖြင့်သုံးရက်အတွင်းအပြီးဆောက်ထားသောယာယီအိမ်နန်းတော်မှဆက်ရဆောင်အတွင်တို့ဆိုလျင်ရှေးမောင်မှရွှေရောင်လှသည်သူရှင်ဤမိဖုရားမှလွဲ၍အခြားမဖြစ်နိုင်မတ်တန်လုံးကြောက်ရွံ့ခြင်းပြင်းစွာဒူးထောက်ချလိုက်သည်ကြေကွဲသောအတန်ဖြစ်ပေါ်လာသည်ကျွန်တော်ကိုတတ်ပါတော့အကြီးမားဆုံးစော်ကားမှုကိုကျွန်တော်ကျူးလွန်လိုက်မိပါပြီလူကြီးတွေအတန်တန်မှားရက်နဲ့ဘယင်မင်းမြတ်ကြီးရဲ့ယာယီအိမ်နန်းတော်ပေါ်တက်ဘယင်မင်းမြတ်ရဲ့ဆက်ရဆောင်ပေါ်ဝင်ပြီးဘယင်မင်းမြတ်ရဲ့မိဖုရားရှေးမောင်မှမဖွဲမရာတွေဖြစ်ခဲ့ရပါပြီရာဇဝတ်အသားဖြစ်နေကျွန်တော်ကသာတတ်ပါတော့တခြားပါမှမပြောလို့တော့ပါမဟုတ်ဘူးရှင့်ကိုဟိုရွှေရုတ်ထုသည်လဲထိုခါမှပင်တုံလို့စွာဖြင့်မတ်တန်လုံးဤမှတရွေ့ရွေ့ဆုတ်ခွာသွားသည်ကျွန်တော်ကတတ်ပါဟင်ဟင်မဟုတ်ဘူးမဟုတ်ဘူးဟိုပေါ်မှာဟိုမှာရွှေရုတ်ထုကတင်းစားလီညောင်ဆောင်ဤခေါင်းရင်းဘက်ရှိခြေသုံးချောင်းထောက်ကလပ်ပေါ်မှတစုံတစ်ခုကိုညွှန်ပြရင်းအဆက်ဆက်မဲ့သောစကလုံးများကိုရေ၍နေသည်အဲ့ဒါကိုကြည့်ပါတမူးကလပ်ပေါ်သို့မတ်တန်လုံးလှမ်းကြည့်လိုက်သည်ရဲရဲနီသောတမူးဝစ်စုံအစ်စ်ကိုပြီးစွာခောက်ထားပြီးထိုပေါ်တွင်ရွှေပြားခတ်ကျိုးတစ်ခုတင်ထားသည်သူရှင်ရာဇာတိရကအမှုမတ်များဝင်းများကိုဘွဲတစိတ်ချင်းမြင်ရာတွင်ပေးတော်နှစ်ဖူးစီးတစ်ခုဖြစ်ကြောင်းမတ်တန်လုံးသိလိုက်ရသည်အဲ့ဒါကိုကြည့်ပါတမူးရဲ့အဲ့ဒါသူရှင်ဤမိဖုရားအမိန့်ကိုတော့နာခံရပေမည်ဟုသတိရပြီးကလပ်ပေါ်မှနှစ်ဖူးစီးကိုကောက်ယူလိုက်သည်ရွှေပြားခတ်နှစ်ဖူးစီးသည်လက်နှလုံးခန့်ရှိသည်အစွန်းကျိုးနှစ်ဆကိုဆွဲ၍စီမီးရောင်တွင်ကြည့်လိုက်သည်ဝိုင်းဆက်သောစာလုံးများလက်ခွန်းအိမ်နှစ်ဖူးစီးကိုကင်ထားရင်းမိဖုရားကိုငေးကြည့်မိပြန်သည်ကျွန်တော်ဘာလုပ်ရမလဲသခင်မအဲ့ဒါတတ်မှုရဲ့ဟိုရွှေရုတ်ထူဤတုံလုံးမှုသည်မဆုံးနိုင်သေးစကားကိုဆုံးအောင်မပြောနိုင်ပဲမျက်နှာကိုလွှဲဖယ်လိုက်ပြန်သည်တုံလှုပ်ချောက်ချားချင်းရှက်ကြောက်ချင်းများဖြင့်စီမီးအောင်လင်းထိန်သောဆက်ရဆောင်အတွင်းဝယ်ယောက်ျားကြီးတဦးနှင့်မိန်းမလားတဦးတို့နေရာမှမရွေမရှားဖြစ်နေကြသည်မတ်တန်လုံး၏လက်အတွင်းမှရွှေနှစ်ဖူးစီးကြိုးစားနှစ်ခုသာလျင်မီးအောင်အောင်၌ပြိုပြိုပြက်ပြက်လှုပ်ခါနေသည်ဟေးလက်ခွင့်အိမ်ဆိုတာမင်းပဲပေါ့ကွာငါညီရဆိုင်ဆက်ရဆောင်အခန်းပေါက်ဝါမှအတန်တန်ထွက်ပေါ်လာသည်မတ်တန်လုံးထွက်ကြည့်လိုက်သည်မင်းကန်စီမင်းလက်ထဲမှာရှိနေတဲ့ဘွဲ့ရွှေနှစ်ဖူးစည်းပေါ်ကလကွင်းအိမ်ဆိုတဲ့မိကမင်းအမိပဲမင်းရဲ့ဘွဲ့ပဲပြီးတော့ဒီဆိုင်အိမ်တော်ဟာလဲမင်းပိုင်တဲ့ဆိုင်အိမ်တော်သူရှင်ရဲ့ယာယီအိမ်နန်းမဟုတ်ဘူးဒီဆက်ရာဟာလဲမင်းပိုင်တဲ့ဆက်ရာမင်းရောင်မတက်တာမဟုတ်ဘူးငါကိုယ်တိုင်သူရှင်ရဲ့အမိန့်တော်နဲ့လူမှန်းသူမှန်းမသိအောင်မူးနေတဲ့မင်းကိုဒီအိမ်ရာပေါ်ကိုပို့ပေးထားတာပြီးတော့မင်းကန်စီသည်တဲကြွသောအပြုံများဖြင့်ညောင်ဆောင်ချင်းဘက်သို့လှမ်းကြည့်ရင်မတ်တန်လုံးရှိရာသို့လျှောက်လာသည်ထို့နောက်မတ်တန်လုံးရှိတွင်ကြွားဝင်စွာလက်ပတ်ရလိုက်သည်နောက်ထောင်စံဟိမတ်တန်လုံး
သူရှင်ကမင်းကိုဒီတိုက်ကလားမျိုးကိုအပိုင်စားပေးအပ်လိုက်ပြီးပြီးတော့ဒီခေါင်း50ဆိုင်တော့ပြီးတော့တိုက်စင်ပေါင်း5စီပြီးတော့အဲ့ဒီရွှေပြားပေါ်ကလက်ကွင်းအိမ်ဆိုတဲ့ဘွဲအမိပြီးတော့တိုက်ကလားမျိုးစားကတော့အဖြစ်ဟောဒီရွှေရုပ်တုကခေါင်းကိုမဖော်စတဲ့ငုံထားနေသည်တိုက်ကလားမျိုးစားကတော့အဖြစ်ဟောဒီမေနင်းကေတရာလှပသောသို့သောအင်းအားရှိနေသောထိုမိကိုမတ်တန်လုံးစိတ်ထဲမှလိုက်၍ရေရွေးမိသည်မတ်တန်လုံးမင်းမင်းညကတပင်မှာတညနေလုံးညင်ဦးတစ်ချိန်လုံးမင်းကနာထဲမှတေခွက်ပေါင်းများစွာတောက်ခဲ့တယ်နောက်တော့သူ့ရှင်အမိန်တော်ရမင်းကိုမင်းကြီးတမိန်တန်ပြတ်စီခေါ်သွားအဲ့ဒီမှာထတ်တိုက်မင်းကစစ်ပွဲမှာအသေးခံတိုက်တယ်လို့တေဟီကိုလည်းတေအောင်တောက်တဲ့လူသားကိုလူမှန်းသူမှန်းမသိရစ်လာတော့မှဒီဆိုင်တော်ပေါ်ဒီဆက်ရပေါ်ပို့တာပဲပြီးတော့မင်းကတော့မူးနေလို့သိချင်မှသိမယ်တစ်ချိန်လုံးလုံးစောင်းရင်းဒူရီယာနဲ့တီးမုတ်ပေးနေခဲ့တယ်ဒီလိုဘွဲနှဖူးစည်းမျိုးစားအရာဆိုင်တော်နဲ့ကရောမယားပေးဒနာချင်းမြင့်တဲ့အကြောင်းကိုမင်းအရစ်ပြေလို့နိုးလာတော့မှသိပါစေလို့လဲသူ့ရှင်ကအမိန့်တော်ထားတယ်အဲ့ဒါပဲဘာမှကြောက်မနေနဲ့တော့မင်းရာဇဝတ်ပြစ်ဒဏ်မသိဘူးဒီအိမ်ကမင်းအိမ်ဒီဘွဲဟာမင်းဘွဲပြီးတော့မင်းနင်းကေတရာဟာမင်းရဲ့ကရောမယားအိုးမင်းနင်းကေတရာဘွဲခံမွေကေတာထံမှရှက်ရင်စွာမြည်တမ်းလိုက်သောအတန်ကိုမတ်တန်လုံးရောမင်းကန်စီပါကြားလိုက်ရသည်မတ်တန်လုံးဤမျက်နှာလဲနီးရဲသွားသည်စောစောကခေယုံချောက်ချားဖြစ်ခဲ့ရသည်များကိုလည်းသဘောပေါက်သွားသည်မင်းကန်စီကမူမတ်တန်လုံးကိုစေ့စေ့ကြည့်ရင်းပြုံးနေသည်ဘဲနဲ့လဲမတ်တန်လုံးကညီသူရှင်ဟာကိုတိုင်ကသူရဲကောင်းဖြစ်တယ်လျောက်သူ့ရဲ့သူရဲကောင်းတွေကိုချီးမြှောက်ရမှာလဲထိုက်ထိုက်တန်တန်ချီးမြှောက်လို့ရှိတယ်အဲတခုတော့ရှိတယ်သူရှင်ဟာစစ်တင်င်ကနဲ့စစ်ပရိယမှာပျော်မွေ့ဝါသနာထုံတဲ့ဘရင်ဆိုတော့ဘာမဆိုတစုံတစ်ခုကိုလှုပ်ချင်ပြီဆိုရင်စစ်ကစားရလို့မှတ်မှတ်သားသားလှုပ်တတ်တယ်။မင်းစောစောကတိတ်ချောက်ချားသွားတယ်ပေါ့ဟုတ်လား။ဘရင်အိမ်နန်းတော်ပေါ်တက်မိပြီးဘရင်ဆက်ရပေါ်တက်မိပြီးဆိုပြီးအေးအဲ့ဒါမင်းကိုသူရှင်ကထိုက်ထိုက်တန်တန်တုံ့ပြန်ပြီးစူးချင်းမြင်တာပဲ။မတ်တန်လုံးစကားမဆိုဘဲငေးငိုင်နေမိသည်။ငါညီသဘောမပေါက်သေးဘူးလား။လက်ကွင်းကြီးတိုက်ပွဲလေးတံမောင်မျိုးစားမချိုင်းရဲ့ဥကောင်းကိုဖျက်ယူခဲ့တော့ကိစ္စလေးမင်းစဉ်းစားကြည့်စမ်းတံမောင်မျိုးစားမချိုင်းရဲ့ဥကောင်းကိုဖျက်ယူခဲ့စဉ်ကဖြစ်ရကိုမတ်တန်လုံးပြန်စဉ်းစားကြည့်သည်သစ္စာမချိုင်းရဲ့ဥကောင်းကိုဘယ်သူရောက်အောင်ယူပြီးငါ့ကိုဆက်နိုင်မလဲဟုသူရှင်ဆိုခဲ့သည်ကျွန်တော်ဆက်ပါမည်ဟုဆို၍ရန်သူတပ်အတွင်ချင်းနှင်းထိုးပေါက်၍မချိုင်းကောင်းကိုဖျက်ယူခဲ့သည်ထို့နောက်ခေါင်းပြတ်ကိုမြေဦးထဲထည့်ယူလာပြီးသူရှင်ရှေ့ရောက်အိုးကိုမှောက်သွင်းပြီးသူရှင်ခြေထောင်ဤသည့်ခေါင်းပြလှိမ့်သွင်းခဲ့သည်ထိုအခါထိတ်တလန့်ဖြစ်သွားကြပြီးမှသူရှင်ကတန်လုံငယ်ယောက်ျားကောင်းပိသပေးတယ်ဟုနှုတ်မှသာချီးကျူးခဲ့ပြီးဆုလက်တစုံတရာမပေးခဲ့။ဩဒီတုန်းကသူရှင်လဲဒီတုန်းကအမှတ်မဲ့ထိတ်လန့်ခဲ့လို့အခုကျတော့အတုံးလဲနဲ့ငါ့ကိုထိတ်တလန့်ဖြစ်စေပြီးမှငါ့ကိုချီးမြှောက်တာပါလား။ဖြေရခတ်သိန်းကိုမတ်တန်လုံးနားလဲသွားသည်။မင်းကန်စီကျွန်တော်နားလဲပါပြီ။ကျွန်တော်နားလဲပါပြီ။အခုကျွန်တော်သူရှင်ရှေ့မောက်သွားပြီးကျေးဇူးတော်အတွက်ရှစ်ခိုးပြရစေသူရှင်ဘယ်မှာလဲမင်းကန်စီသူရှင်ဒီတိုက်ကလားမျိုးကိုဝင်တာအခြားဘာမှအရေးမရှိဘူးမင်းအတွက်ဒီဆိုင်တော်ဆော့ဒီစီမံရှိလို့ခဏဝင်တာအခုဟန်တာဝတီနေပြည်တော်ကိုပြန်သွားပြီအော်မတ်တန်လုံးနေရာမှာပင်ဒူးထောက်၍နေပြည်တော်စီတို့မျော်ရမ်းလျက်ရှစ်ခိုးလေသည်မတ်တန်လုံးနှင့်မနီမဝေးတွင်ရှိသောမွေကေတာသည်အနာတွင်မတ်တန်လုံးကဒူးထောက်ကတော့နေသဖြင့်ခါယိုယိုဖယ်ရှားကမတ်တန်လုံးဘေးတွင်မလုံမလဲရနေမိသည်မင်းနှင်းကေတရာမင်းလေဒီကနေပြီးတော့ပဲသူရှင်ကိုကတော့လိုက်ရှင်အဲ့ဒီမှာထိုင်သူရှင်ရဲ့ကျေးဇူးကိုဆင်ခြင်ပြီးကတော့လိုက်မင်းကန်စီကမတ်တန်လုံးဤဘဲဘဲဘေးနေရာကိုညွန်ပြရင်းအမိန်ပေးသည်ကေတာမင်းနှင်းကေတရာငါသူရှင်ရဲ့အမိန်တော်ရာခိုင်းစေနေခြင်းဖြစ်တယ်မွေကေတာငင်းဆန်နိုင်စွာမရှိတော့တိုက်ကလားမျိုးစားသူရဲကောင်းလက်ွင်းအိမ်နဲ့သူ့ရဲ့ကရောမယားမင်းနှင်းကေတရာတို့အရေးကိုကောင်းစွာအထမြောက်ဆောင်ရွက်ပြီးစီးကြောင်းသူရှင်စီငါတဝင်ဆက်ရအောင်မယ်ငါသွားမယ်လက်ွင်းအိမ်နဲ့မင်းနှင်းကေတရာတို့ရဲ့အနာဂတ်တာယာလှပကြပါစေခွင်ဆရာဆောင်တွင်မှထွက်ခွာသွားသောမင်းကန်စီဤသူရင်အမိတ်ဖြားကိုနှစ်ဦးစလုံးလှမ်းကြည့်ကြပြီးနောက်တကားပေါင်းမှပျောက်ွယ်သွားသောအခါအလိုလျောက်ပင်တဦးကိုတဦးလှဲကြည့်မိကြသည်ပူရှက်ထားသောလက်ဆုံတို့မသိမ့်မိကြသည်မတ်တန်လုံးဤစူးစူးရဲရဲအကြည့်အောက်တွင်မွေကေတာမျက်လွာချရင်းခေါင်းငုံသွားသည်မွေကေတာပါပြင်းတို့မှမူတန်နာသည်စီမီအောင်ကြောင့်ပ
Biu biar tau biar ni do semian moshi, mui kedai mijang sah ma, peramnya mian long na long di, niye do ciri opsi, turu na u a, sah nge cini dayang.